အဖွဲနှစ်ဖွဲဆိုတော့ကျွန်တော်တို့အဖွဲနာမည်လေးမေးလိုက်အောင်ကဲဒီဘက်ကအဖွဲနာမည်လေး ABC လို့သတ်မှတ်ထားပါတယ်ရှင် ဩ ABC လို့ပြောတာ ABC ဆိုတော့ဘာဖြစ်လို့ ABC လို့ပေးပြတာလဲ လူငယ်များစုရဲ့ရင်ထဲမှာရှိနေတာမဟုတ်လို့ပါ ဩလူငယ်များဆိုရင်ဒီထဲမှာရှိနေလို့ ABC ဟုတ်တာပေါ့နော်ငယ်ငယ်လေးတွေကသင်ခဲ့ရလေနော်ဟုတ်ပြီကဲဒီဘက်ကအဖွဲနာမည်အောင် ကျွန်တော်တို့ဘွဲ့နာမည် ဝေခွဲမရတဲ့အညီပဲမှာပါရှင် ဝေခွဲမရတဲ့ဒီဘဲမှာဖွဲတဲ့ဘယ်လိုဖြစ်လို့အဲ့နာမည်ကိုပြီးပြသွားတော့ ဟိုဟာဘေးအလုပ်ပဲလုပ်လို့အချင်းမှပဲဖြစ်ဖြစ်ဘေးနေရာမှာပဲဖြစ်ဖြစ်ဟိုဝေးသေးဝါတာနဲ့ဝေခွဲမရဖြစ်နေတော့ကိုယ့်ရဲ့ lifestyle နဲ့ကိုက်နေအောင်လို့ဝေခွဲမရတဲ့ညီပဲမှာလိုပဲပေးရပါပါရှင် နှစ်ယောက်စလုံးအဲ့လိုပဲပေါ့ စက်ကူကိုဘယ်ကနေလောက်တာလဲတဲ့စက်ကူကိုဘယ်ကနေလောက်တာလဲဖြည့်ပါဟုတ်ပြီ ABC ဖြည့်မယ် ဝါပင်ဝါ အလုပ်တစ်ခုကိုတဲ့အစာတွေကစနစ်တကျတေချာလုပ်ရင်အဆုံးတက်မှာအောင်မြင်မယ်ဆိုတဲ့အဓိပ္ပာယ်တက်ရောက်တဲ့စကားပုံကိုပြောပြပေးရမှာဖြစ်ပါတယ်ဟုတ်ပြီ အလုပ်ဟူသမျှခုံရှိစ အလုပ်ဟူသမျှဂုံရှိစွာလို့ဖြည့်ထားပါတယ်ခင်ဗျာချိန်2မိနစ်ပေးထားပါတယ်ဘောလုံးတစ်လုံးကိုယူပြီးဆိုတာနဲ့လက်မပါတော့เนาะအေးဟုတ်ပြီထိန်ပါမယ်လက်မပါဘူးလက်မပါဘူး ပါ ပြန်စားမယ်နော်နောက်ပြန်လာနောက်ပြန်လာ ဟုတ် မမူတရားမကောင်းလို့ရတယ် Oh my god ကောင်းလို့ရတယ်အာ ကျွမ်း Okay come on 3 2 1 go ဟုတ်ပြီမကြသေးဘူးเนาะအေးအချိန်စာလေးเนาะအချိန်စာလေးသေချာမှတ်မယ်เนาะ Ooh Okay တရားမရတရားလို့ရနော်အိုးဟုတ်ပြီမဟုတ်ဒီဘက်